အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဂျွန်လ20ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေထက်ကဒီနေ့သတင်းမီဒီယာလောကမှာတကယ့်ပေါ်လွန်ရိုက်နေတဲ့တကယ့်ထင်ပေါ်ကျော်ကြားတဲ့သတင်းတစ်ပုဒ်အကြောင်းပဲဆက်ပြီးတော့ကျွန်တော်ပြောမယ်ပြီးလို့ရှိရင်တော့တခြားအကြောင်းတွေလည်းကျွန်တော်အများကြီးဒီမှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့ဟာတွေကိုကျွန်တော်ဆက်ပြီးတော့ကျွန်တော်တင်ဆက်ပေးမှာဖြစ်တယ်ပထမဆုံးတစ်ခုကတော့မင်းကဆရာတော်တပါပြသက်ခံရတယ်အဲ့ဒါကစကားစားတွေဖြစ်တာသူတို့ကတော့တကယ့်ရုပ်ရှင်ရိုက်တယ်လို့အဲ့ဒီ driver ကိုလက်တွေပက်တီတွေမှာအကုန်စီးစီပြီးတော့ GGC ခိုင်းပြီးတော့အဲ့ဒါ PDF တွေပြည်တပါတယ်ဆိုတဲ့ဟာကိုဝါဒမိုက်နဲ့ဖြတ်ခိုင်းအဲ့ဒီမှာတကယ့်ရုပ်ရှင်စကားလုံးလုံးပါလုံးအဲ့ဒီမှာပြောတဲ့အချိန်မှာဆိုလို့ရှိရင် तू က ATC တွေဖက်ကလုံးဝအဲ့ဒီမှာကျိုးနေပြီအတိတ်ပြရတော့သူတို့ ATC ကနဲ့တော့မဟုတ်ဘူးအဲ့ဒီအကြီးကြီးဝင်ပြီးတော့အဲ့လိုမျိုးသူတို့နဲ့စကားပြောနေရင်ပါပဲဒီဖက်ကဒီကျိုးတဲ့ဖက်ကထိတဲ့ဖက်ကအဲ့ဒီကြီးကြီးစီးတဲ့ဖက်ကအဲ့ဒီလက်ကမျက်နှာကိုသွားပါပြီးတော့သုတ်တယ်နော်မေ့သွားတယ်မေ့သွားတယ်အဲ့ဒီလူကမေ့သွားတယ်အဲ့ဒီကားဒရိုင်ဘာကဖြစ်တဲ့ဖက်ကနေပြီးတော့ခဏခဏအဲ့ဒီမျက်နှာကိုသုတ်တယ်ပြီးတော့နောက်တစ်ခေါက်မှဆိုလို့ရှိရင်သူတတိယတယ်တတိယတဲ့အခါမှာအဲ့ဒီမထိတဲ့ဖက်ကနေပြီးတော့လက်မျက်နှာကိုပုတ်တာကိုတွေ့ရတယ်အစ်ဒီပဲတော့သူပြောနေတော့ပြောနေရင်တော့မှဆိုလို့ရှိရင်သူကစိတ်မလုံမလဲဖြစ်တဲ့အခါကျတော့မျက်နှာကိုသွားသွားပြီးတော့ပုတ်တယ်နော်ပုတ်တဲ့အခါမှာအဲ့ဒီဒဏ်ရာအကြီးအကျယ်ထိထားတဲ့ပတ်တိအကြီးအကျယ်စီးထားတဲ့ဖက်ကနေပြီးတော့သွားပြီးတော့ပုတ်တာကိုတွေ့ရတယ်ဆိုတော့အဲ့ဒီဟာလုတ်ဆက်တယ်ဆိုတာအဲ့ဒါတွေ့ရတယ်အဲ့ဒီဗီဒီယိုဖိုင်ကျွန်တော်ရှိတယ်အဲ့ဒီဗီဒီယိုဖိုင်တော့ဒီနေ့ကတော့အချိန်မရသေးဘူးဆိုတော့မနေ့ဖြစ်တော့မတင်ဖြစ်မယ်အဲ့ဒီအတုပသူတို့ခြားတဲ့ဟာဗီဒီယိုဖိုင်တို့အဲ့ပြီးတော့အဲ့ဒီပောက်ကိုတော်တို့တကယ်တကယ်မဟုတ်ပါဘူးဆိုတဲ့ဟာညင်တာတို့စသဖြင့်သူတို့ကဘောမတွေအဲ့ဒီသာသနာကိုတကယ်ကာကွယ်ပါတယ်စောင့်ရှောက်ပါတယ်ဆိုတဲ့လူတွေညင်တဲ့ဗီဒီယိုဖိုင်တွေလည်းကျွန်တော်အကုန်လုံးရထားပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒီဆရာတော်ကန်သွန်းဆက်ဆရာတော်ကနေပြီးတော့သူကိုယ်တိုင်အဲ့ဒီထဲမှာပါတဲ့အခါကျတော့စကားစတွေတကယ်သတ်ပါတယ်ဆိုတဲ့ဟာကိုအဲ့ဒီဗီဒီယိုဖိုင်ကတော့ကျွန်တော်တင်ထားပြီးသားဖြစ်တယ်ဆိုတော့အဲ့ဒီဗီဒီယိုဖိုင်ကတော့ကျွန်တော်ရဲ့ channel theme မှာကျွန်တော်တို့10မိနစ်လောက်ကြာတယ်သူအကုန်ရှင်းပြတယ်ဒီရဲ့အဖြစ်ပြက်တွေကအကုန်လုံးရှင်းပြတယ်အဲ့ဒီဗီဒီယိုဖိုင်တော့ကျွန်တော်ပထမဆုံးတင်ထားပေးတယ်ဆိုတော့အခုဒီရင်မောင်းကိုနေပြီးတော့သူတို့လှုပ်ဆက်ခင်းပြီးတော့ပြောခိုင်းတဲ့စကားတွေအဲ့ဒီရင်မောင်းကနေပြီးတော့ဒီပက်တီစီတဲ့ဖက်ကနေပြီးတော့နော်အဲ့လိုမျိုးသူမျက်နှာကိုသုတ်တဲ့ဟာနော်တော့ပြီးတော့ထိတယ်အဲ့ဒီပြရတော့နော်သူတတိမထားပေးဖို့အဲ့ဒီဗီဒီယိုဖိုင်တွေပုံကတော့ရမဟုတ်တရားပြောတဲ့ဗီဒီယိုဖိုင်တွေအဲ့ဒီဟာကြတော့ကျွန်တော်အလုပ်ဖွားမယ်ဆိုတော့အခါကျတော့ကျွန်တော်အချိန်မရဘူးမနေ့ပြန်မှကျွန်တော်တင်ပေးမယ်ဆိုတော့ဒီအတင်းကတော့တကိတ်ခိုးလေးတချို့ဖြစ်နေတော့မယ်နော်ဆက်ကဆက်ကအဲ့ဒီမှာမှန်မချလို့ပြစ်ပါတယ်ဆိုတော့အကြောင်းရင်းပါနော်အဲ့ဒီကန်သွန်းစင်ဆရာတော်ကနောက်မှာထိုင်တယ်အခုနောက်ကပြန်လာတော်မူတဲ့ဆရာတော်ကအရှိမထိုင်တယ်ဆိုတော့ driver နဲ့သူတို့မောင်းတယ်မောင်းတဲ့ခါကျတော့အဲ့ဒီမှာကင်းလှက်တဲ့အဲ့ဒီကားတစီးနဲ့နော်ကားတစီးနဲ့ကင်းလှက်တယ်ကင်းလှက်တဲ့ခါကျတော့သူတို့ဥပဒေထုတ်ထားတာကိုဒီ driver ကမသိဘူးဖြစ်နေတယ်သူတို့ကင်းလှက်တဲ့ကားတွေနဲ့တွေ့လို့ရှိရင်ဖြစ်ဖြစ်မောင်းရမယ်ပြီးလို့ရှိရင်တော့ဘန်ကိုချရမယ်အဲ့လိုမျိုးပုံစံမျိုးနဲ့သူတို့မောင်းခိုင်းတဲ့ပုံစံမျိုးရှိတယ်အဲ့ဒီမှာဥပဒေကိုထုတ်တယ်ဆိုတာကသူများလည်းမသိတော့အဲ့ဒီကားမောင်းတယ်တောင်မှမသိပဲရနော်ဆိုတော့ကားမောင်းတဲ့တူကလည်းအခုဆရာတော်တို့ဆရာတော်နှစ်ပါးဟာဆိုလို့ရှိရင်တော်ယုံတန်ယုံဆရာတော်တို့ပါဆရာတော်နှစ်ပါးမဟုတ်ဘူးနော်တိတ်ကျဲတကယ်နိုင်ငံတော်အရှင်တင်ကမဟာနာယကကအဖွဲ့ဝင်တွေဖြစ်တဲ့ခါကျတော့အဲ့ဒီဆရာတော်ရဲ့တကူဆရာတော်ရဲ့ power ကိုသုံးပြီးတော့အတိပြရတော့ဒီလုံခြုံရေးတွေကိုဂရုမစိုက်တဲ့ပုံစံမျိုးလေးဖြစ်နိုင်တယ်မသိတာလည်းဖြစ်နိုင်တယ်ဆိုတော့အဲ့ခါကျတော့အဲ့ဒီမှန်မချမ်းနဲ့မောင်းတဲ့ခါကျတော့အဲ့ဒီမှာသူကအဲ့ဒီ fork up ပေါ်ကနေပြီးတော့အဲ့ဒီအရာရှိနဲ့စစ်သားတွေက wine ဖြစ်တာခုနက6ချက်လောက်သူတို့ပြစ်တယ်ပြစ်တဲ့ခါကျတော့အဲ့ဒီမှာဆရာတော်ကဆုံးသွားတယ်ဆုံးသွားတဲ့နေရာမှာပဲခုနကဆရာတော်ကနေပြီးတော့အပြင်ကိုထွက်တယ်အဲ့ဒီကောင်းမှမန်စားထိတဲ့ဆရာတော်ကတ်တုဆက်ဆရာတော်ကအဲ့ဒီမှာထွက်တယ်ထွက်ပြီးမှမင်းတို့တို့ရဲ့ဆက်လာချေလာသူကတော့ဒေးတဲ့သူကတော့ဒေးပြီးအဲ့ဒီပြန်တော်တော်မူတဲ့ဆရာတော်ပြန်တော်တော်မူပြီးဆိုတော့ငါတို့ကတော့အသက်ရှင်တဲ့ခါကျတော့စိတ်ကူးသားဖို့လိုတယ်ဒါပေမဲ့သူတို့ကတကိတ်တိတ်ချစ်ဆရာတော်တို့လို့သူတို့မထင်ဘူးမထင်တဲ့ခါကျတော့သူတို့တတော်ဦးအဲ့ဒီဆေးရုံမှာနေပြီးတော့သွားပြီးတော့ပို့ပေးတယ်ပို့ပေးတဲ့ခါကျတော့အဲ့ဒီမန္တလေးကဆရာတော်တွေကလာပြီးတော့ကြည့်ရှုတယ်ကြည့်ရှုတဲ့ခါကျတော့အဲ့ဒီမှာမင်းတို့ကဘာဖြစ်လို့ဒီလောက်နိုင်ငံတော်အဆင်ရှိတဲ့ဒီတောင်တန်းဆရာတွေဆရာတော်တွေတောင်မှမဟုတ်တဲ့လူဟာတွေကိုဘာဖြစ်လို့ရရဆက်ဆက်တတ်ပြရတယ်လဲဆိုတဲ့ဟာကိုပြောတဲ့အခါကျတော့အတားကြမှာပဲ YouTube ဖြစ်တဲ့နော်တော်တော်ကိုကြောက်တော့ကြတယ်နော်ကြောက်တော့ကြတယ်ဆိုတော့အတားကိုစိတ်ကူသားပေးတယ်အဲ့ဒီမှန်စားတွေကိုကောင်းမှထိတဲ့မှန်စားတွေကိုသူတို့ထုတ်ပေးတယ်စသဖြင့်အဲ့ဒီမှာဆရာတော်ကို၅ချိန်လောက်သူတို့အင်တာဗျူးတယ်အဲ့ဒီမှာသူတို့ပြောခိုင်းသူတို့ပြောဖို့အတွက်သူတို့အဲ့ဒီမှာတိုက်တွန်းတယ်ဒါပေမဲ့ဆရာတော်ကအမှန်ကိုအမှန်တိုင်းပဲသူတို့ပြောတယ်နာမည်ပါတိကျသိတယ်ဒါပေမဲ့ဆရာတော်ကအဲ့ဒီနာမည်တွေကိုတော့မပြောဘူးဆိုမှသူပြောတယ်အဲ့ဒီအင်တာဗျူးမှာနော်ဆိုတော့အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်တင်ထားပေးတယ်ဆိုတော့အကုန်လုံးအဆုံးတင်ထားပေးတယ်ဆိုတော့အဲ့ဒီဆရာတော်ကအခုပြန်တော်တော်မူတဲ့ဆရာတော်ကတောင်းတိုင်အောင်ဆရာတော်မဟုတ်ဘူးတကယ့်မြန်မာနိုင်ငံမှာ၃ပါးပဲရှိတယ်နော်ဆိုတော့အဲ့ဒီဆရာတော်ကတကယ့်တိတ်တိတ်ကျေးဆရာတော်တစ်ပါးဖြစ်တယ်ပြီးလို့ရှိရင်ဝါတော်က59ဝါရှိတယ်ဆိုတော့တက်တော်ကတော့
နော်88နှစ် 88နှစ်ရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အယူကြီးအစိုးရကလည်းပြင်းပြင်းထန်ထန်ရှုတ်ကြတယ်ဒီစက္ကစားဆိုတော့ဒီရာဇဝတ်ပြမှုကိုကျုလုံနေဆိုတဲ့ဟာကိုသူတို့ပြောထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့ဒီတည်င်းကတော့ဒီတရက်နေ့ကတွေ့ရတော့ဒီတည်င်းကတော့လုံးမုံးနေဥမာပဲလို့ထင်တယ်နော်ဘာဖြစ်ဆိုတော့တည်င်းမီဒီယာတိုင်းမှာဒီရာတွေပဲနော်ဒီသူတို့လုတ်ခဲ့တဲ့ဗီဒီယိုဖိုင်တွေအများကြီးတက်လာတယ်ဆိုတော့စက္ကစားကဖုံးလို့မနိုင်ဖိလို့မနိုင်ပထမကတော့သူတို့အောက်ဘုတော့တင်လိုက်တယ် MRTB ကနေပြီးတော့ကျင်ညာလိုက်တယ်အာဒီ PDF တွေပြစ်ပါတယ်ဆိုတဲ့ဟာကနော်အခုဆရာတော်ကိုတိုင်ကအကုန်လုံးပေါ်ချလိုက်ပြီနော်ဆရာတော်ကိုတိုင်ကမလိမ်မညာမင်းနဲ့ဒီနေ့ပေါ်ပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒီမှာစက္ကစားအရှက်ပြင်းပြင်းကွေးပြီပေါ့နော်သူတို့ကရှက်တက်မှလည်းမဟုတ်ပါဘူးရှက်တက်ဒီလိုလည်းမလုပ်ပါဘူးနော်သူတို့ကတော့ဆိုတော့နောက်တစ်ခုကဒေါ်လာဈေးကတော့ကျွန်တော်တို့ဒေါ်လာကို6450ပြည့်ပြီးတော့ရွှေဈေးကတော့50နဲ့6သိမ့်ပါပဲရှင်းနေစေပဲနော်ဘလောက်လူတွေကိုဖန်ဖန်တင်ဒေါ်လာဈေးနဲ့ရွှေဈေးကတော့ဒီတိုင်းပဲစက္ကစားတော့လုံးဝမကြောက်ဘဲနဲ့ရက်နေတယ်ဆိုတာတော့ကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ရှန်တောင်စီစဉ်မှာဆိုလို့ရှိရင်တော့စက္ကစားနဲ့ဒီ PNO ဒီသူစစ်တွေအရဆိုလို့ရှိရင်တအင်ကို5သိန်း like ကောက်ခံတယ်ဘာဖြစ်ဆိုတော့အဲ့ဒီရှန်တောင်ကိုဒီစီစဉ်ကနေပြီးတော့ပြန်ပြီးတော့သူတို့သိမ့်လို့ရတယ်ရတဲ့ခါကျတော့အော်ဒီမှာတအင်ကို5သိန်း8သိန်းကောက်တယ်ဘာဖြစ်လို့ဆိုတော့စစ်အသုံးစစ်တွေ့ဆိုပြီးတော့ကောက်ခံတယ်ဆိုတဲ့တင်းနောက်တစ်ခုက TNL เนาะ TNL ရဲ့ scan ကိုနေပြီးတော့ဆက်သွားပြီးတော့အဲ့ဒီမှာဒုံနဲ့ပြစ်တယ်ဒီနဲ့ထပ်ပြီးတော့သေးတယ်နော်ထပ်ပြီးတော့သေးတယ်ဆိုတော့ TNL 3ရောက်ဆက်ပြီးတော့သေးတယ်နော်သူတို့ကလည်းထပ်ပြီးတော့တည်င်းထုတ်ပြန်တယ်နော်ဒီအပြစ်ခံရစရဲ့ hacking သဘောတူညီချက်ကိုဖောက်ပြန်ပါတယ်ဆိုတဲ့ဟာကိုထပ်ကတလေးလေးကြုံးနေတော့မှရှိတယ် data ကတော့တရက်မှတရက်နှစ်ယောက်တော့ပုံမှန်တင်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဒီတည်င်းနောက်တစ်ခုကပါလဲဆိုလို့ရှိရင်ပုဂ္ဂိုလ်တိုင်ညောင်းလေးပြင်မှာဆိုလို့ရှိရင်စခန်း3ခုကိုနေပြီးတော့ဒီ PDF တွေကဝင်ပြီးတော့တိုက်တယ်ဒီမှာ CU တည်တယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့တည်မီဒီယာနဲ့မှာပေါ်ပြထားတာကိုတွေ့ရမှာဖြစ်တယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်ရန်ကုန်တိုင်းတိုက်ကြီးမျိုးနေနော်ပန်းပင်တန်းကြည့်အောင်အုပ်စုသေးဖြူပင်းရှိုးလေးရွာမှာဆိုလို့ချင်းကျန့်ဖို့နော်ကျန့်ဖို့ရဲ့စေယုံမှုလေးဖြစ်တဲ့ဖြူစောတိခေါင်းဆောင်လေးဖြစ်တဲ့ရအိမ်မှုလေးဖြစ်တဲ့နော်အဲ့ဒီမှာဆိုလို့ချင်းနော်ပြစ်တခါလို့တည်ဆုံးလဲဆိုတဲ့တင်းနောက်တစ်ခုကဘာလဲဆိုလို့ချင်းရခိုင်ပြည်နယ်မှာဆိုလို့ချင်းနဲ့သူ့ဂျုံဘဝကိုသက်ဆုပ်ရှင်ဖို့အတွက် ALP ပါတီလို့ခေါ်တဲ့ဒေါ်စောမြရာဇာလင်းပါတီကနေပြီးတော့လုံနေတယ်ဆိုပြီးတော့ခုဒီရခိုင်ပြည်မှာရှိတဲ့နိုင်ငံရဲ့အတိုင်းဝိုင်းတွေကပြောကြတယ်နော်ပြောကြတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီမောင်တော့ကို AA ကတိုင်တော့မယ်လို့ပြောတဲ့အခါမှာ ALP ပါတီကနေပြီးတော့ကန့်ကွက်တယ်ဘာဖြစ်လို့ကန့်ကွက်လဲဆိုလို့ရှိရင်တော့အဲ့ဒီမှာဆိုလို့ရှိရင်လူတွေအသေးအပြောက်တွေဖြစ်တယ်စိတ်မချမ်းမသာစရာတွေဖြစ်တယ်ပြီးသူလူထုကဆိုလို့ရှိရင်အခုမိုးရာဒီမှာရောက်နေတယ်ဆိုတော့စိတ်ပြေရှောင်ရတဲ့ခါကျတော့အဲ့ဒီနေရာတွေမှာကိုယ့်ရဲ့နေရာတွေမှာပြန်ပြီးတော့မရောက်နိုင်ဘူးနေစရာမရှိဘူးအခက်အခဲတွေရှိတယ်စသဖြင့်တော့အခက်အခဲပေါင်းမြောက်များစွာကိုသူတို့မြင်တယ်နော်မြင်တဲ့အတွက်ကြောင့်အဲ့ကိုယ်တော့ကိုဖြစ်ပေါ်အတွက်သူကအဲ့တော့မှကန့်ကွက်တယ်ဟဲ့ဒီမုံတော်မျိုးကိုမသိမ့်ဖို့အတွက်ကန့်ကွက်တယ်အဲ့ဒါကြောင့်ဒီရခိုင်ပြည်မှာရှိတဲ့နိုင်ငံရဲ့အတိုင်းအဝိုင်းတွေကနော်ရခိုင်ပြည်နဲ့သူ့ကျုံဘဝကိုသက်ဆုံးရှင်ဖို့အတွက်နော်ဆက်လက်ပြီးတော့လုပ်နေတယ်ဆိုတဲ့ဟာကိုဒီနေ့ပြောတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒါကတော့ကျွန်တော်တို့ ALP ပါတီလို့ခေါ်တဲ့ဒေါ်စောမြရာဇာလင်းကျွန်တော်တို့ဂျန်းဖြူကြေးွာမှာဆိုလို့ရှိရင်လူစုလိုက်ပြုံးလိုက်တက်တဲ့ထက်မှာနော်ဒီဒေါ်စောမြရာဇာလင်းရဲ့တပ်ဖွဲ့တွေပါတယ်နော်တပ်ဖွဲ့တွေပါတယ်ဆိုတော့လေအခုနကဒီလိုစကားပြောတာကတော့သူတို့အတွက်မထူးဆန်းပါဘူးတကယ်ဖြစ်တာဆိုတော့တကယ်ဖြစ်ပါတယ်နော်ပြည်သူလူထုတွေအထက်ကြီးတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့ဂျာမီကိုဆွဲပြီဆိုလို့ရှိရင်ကျွန်တော်တို့မရေတရေနဲ့ဆွဲလို့မရတာကိုဆွဲလဲစကိုဆွဲလို့ဆွဲရတော့မယ်နော်အဲ့ဒါကိုဖြုတ်လိုက်ရတယ်ကိုကိုက်ခံရမှာပဲနော်စနေပြီစတဲ့ပြစ်အရာတစ်ခုကိုကျွန်တော်တို့ကမှကြည့်မပြတ်ပဲနဲ့ကျွန်တော်တို့အဲ့လိုမရက်လို့မရဘူးမစနေဆိုရင်မစနေအစကတိကနဲ့မစနေဆိုတော့မစနေဆိုရင်ဘာမှမဖြစ်ဘူးအခုကလူတွေကဒီလိုတို့တွေကတင်းကျင်းပြင်းစီးတာအိုအိမ်မေးတာဖြစ်တာကတော့ဖြစ်နေပြီအဲ့ဒါကိုရက်လို့မရတော့ဘူးဆုံးအောင်ထိကရတော့မယ်နော်ကရတော့မယ်ဆိုတော့ခုမှပဲစပြီးတော့ဒီဟာကိုပြောတယ်ဆိုတော့လည်းနော်တို့ကဘာမှတို့ပါတီကမရောနဲ့တပိုင်းလောက်ဝရှိတဲ့ခါကျတော့ဘာမှလုပ်လို့လည်းမရဘူးစက္ကစကိုမကန့်လို့ကိုမရတာတို့ကလက်နဲ့အိမ်အားလည်းမရှိဘူးပြီးသူလူထုတွေတို့ကိုမထောက်ခံတဲ့ခါကျတော့အဲ့လိုအော်ဖို့ပဲတို့ကရလိုက်မယ်ဘာမှရမှာမဟုတ်ဘူးစက္ကစလည်းတို့ကဘယူဆိုင်တာမဟုတ်ဘူးဒီ SA လက်မှတ်တွေထိုးတဲ့လူတွေထဲမှာကျွန်တော်တို့ကလက်နက်အားရှိတဲ့လူတွေရဲ့စကားတခွန်ပြောတာနဲ့ဒေါ်စောမြဆရာစာနဲ့အခွန်ပေါင်းတစ်ထောင်ပြောတာနဲ့နော်မိမြတယ်ဟိုကတခွန်ပြောသူတို့ကအခွန်ပေါင်းတစ်ထောင်ပြောအဲ့ဒါနဲ့ညီမြတယ်ဘာဖြစ်လို့ဆိုတော့ဒေါ်စောမြဆရာစာလက်မှတ်ဘာအင်အားမှမရှိဘူးဆိုတဲ့ခါကျတော့စက္ကစလက်မှုတွေထဲမှာတော့မပါဘူးနော်ဘာမှမကြည့်ဆိုင်တဲ့ထဲမှာပါတာလည်းမဟုတ်ဘူးသူတို့ဘာမှလည်းလုပ်နိုင်တာမဟုတ်ဘူးအဲ့လိုမျိုးပြောတဲ့တခုပဲသူတို့တတ်နိုင်တယ်နော်အဲ့ဒါတော့ကျွန်တော်တို့သိထားဖို့အဲ့ဒီတော့စောမြရဇလည်းရဲ့ပါတီအကြောင်းပေါ့နော်နောက်တစ်ခုကကျွန်တော်တို့မတူပီကိုနေပြီးတော့ချင်းညီတော်အဖွဲ့တွေကတိုက်တယ်တိုက်တဲ့ခါကျတော့အဲ့ဒီမှာ CNA အဖွဲ့တွေကလည်းချင်းအမျိုးသားတပ်ဦးတပ်မတော်ကလည်းဝင်ပြီးတော့အဲ့ဒီမှာရှောင်းတခင်ဝင်ပြီးတော့တိုက်တယ်နော်အတိတ်ပြီးတော့အဲ့ဒီမှာမတူပီကိုမြို့ကိုတိုက်ဖို့အတွက်ချင်းညီတော်တွေလို့ပြောတဲ့ခါမှာခုနက AA ပါတယ် AA ပါတာကိုခုနက CNA လို့ခေါ်တဲ့ချင်းအမျိုးသားတပ်မတော်ကအဲ့ဒီမှာသဘောမတူဘူးအတိတ်ပြီးတော့သူတို့နဲ့မဟာမိတ်လုပ်လို့မရဘူးနော်ရခိုင်တွေနဲ့ဆိုတော့ဒီမြို့ကိုသိမ်းလို့
နော်တပုံးတူတာမဟုတ်ပဲနဲ့အဲ့ဒီထဲမှာတခြားလူတွေပါတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒီပြတော့ဒီရခိုင်တွေပါတာသူတို့မကြိုက်ဘူးအဲ့ဒါကြောင့်သူတို့လည်းငါတို့လည်းဝင်တိုက်လို့ရပါတယ်ကွာမင်းရခိုင်ပါမှာပဲငါတို့တိုက်လို့အဲ့ဒီမျိုးကိုသိမ်းလို့ရတာမဟုတ်ဘူးပုံစံမျိုးအဲ့ဒီပြတော့အဲ့လိုမျိုးလက်နက်ကန်တို့ဖွဲ့ရဆိုလို့ရှိရင်နော်အဲ့ဒီမှာမတူပြီးမျိုးကိုသိမ်းဖို့အတွက်အခြေအတင်အဲ့ဒီမှာဒီပြဿနာတွေဖြစ်နေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့နော်အန်တပိတ်ကိုဆင်းရတယ်အဲ့ဒါကဒေါအောင်ဆန်းစုကြည်ရဲ့89နှစ်မြောက်အဲ့ဒီမှာမန္တလေးမှာဆိုလို့ရှိရင်စစ်သုံးဦးဖမ်းခံရတယ်စကိုင်းမှာ၄ဦးဖမ်းခံရတယ်နောက်တစ်ခုကဘိုးတထောင်ဒီရန်ကုန်မှာဆိုလို့ရှိရင်တော့2ဦးဖမ်းခံရတယ်စုစုပေါင်း19ဦးဖမ်းခံရတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ထိုင်းနိုင်ငံတရမျိုးမှာဆိုလို့ရှိရင်မြန်မာနိုင်ငံသားအထောက်ထားမဲ့25ဦးကိုနေပြီးတော့ဖမ်းခံတယ်အဲ့ဒီမှာဖမ်းလိုက်တယ်ချွန်ဘူရီလူဝင်ကြီးကြဲရဲအနာပိုင်တွေကနေပြီးတော့ဒီမြန်မာနိုင်ငံသားအထောက်ထားမဲ့25ဦးကိုဖမ်းတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အထောက်ထားမဲ့လို့ဆိုတဲ့ခါမှာနိုင်ငံခြားကဝင်လာတဲ့ခါမှာသူတို့ကတရားဝင်ဒီလိုအပေါ်လာတယ်ဆိုလို့ရှိရင်တော့ဗီဇာတို့အခုနကပြ passport တို့စသဖြင့်နော်ထောက်ခံချက်တွေပါမယ်ဒီဘက်ကနေစကားစားရဲ့ထောက်ခံချက်ပါမယ်အဲ့လိုမျိုးမပါဘူးဆိုလို့ရှိရင်တော့သူကထောက်ထားမဲ့လို့သူတို့သတ်မှတ်တယ်နော်မဟုတ်လို့ရှိရင်တော့ထိုင်းနိုင်ငံမှာနေတဲ့မှတ်ပုံတွေခံထားရလို့ဖြစ်ရမယ်အဲ့လိုမျိုးမဟုတ်လို့ရှိရင်ထောက်ထားမဲ့လို့သူတို့ကသတ်မှတ်ထားတယ်အဲ့ဒါကြောင့်နော်မြန်မာနိုင်ငံကနေပြီးတော့ဒီမှာလာပြီးတော့ခိုးတော့လုံလာလို့ပါတယ်ဆိုမှဘေးထောက်ထားလို့ရှိမှလည်းဘာထောက်ထားမရှိပါမဟုတ်ဘူးနော်ဆိုတော့အဲ့လိုမျိုးမြန်မာနိုင်ငံသားထိုင်းနိုင်ငံမှာအဖမ်းခံရတာဒါတွေကတော့ကျွန်တော်တို့တွေ့နော်ယူနေပါပြီနော်ဆိုတော့25ဦးကိုဖမ်းလို့ရတယ်ဆိုတဲ့ဟာကိုကျွန်တော်တို့သတင်းမီဒီယာတွေမှာဖော်ပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့ဒီနေ့ဂျွန်လ20ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေပါဒီလောက်ပဲဆိုတော့နောက်နေ့မှာပြန်ဆောင်ကြရအောင်ဟုတ်ကဲ့ subscribe ကိုနေခါလို့ကိုနေပေးချပါပြန်ကျွန်တော်ဒီ